ဟုတ်ကဲ့အဲ့ဒါတော့ဦးဇင်းတို့ဘာသာမတူတဲ့အတွက်ကြောင့်နည်းနည်းလေးဟိုအယူအဆအဘယ်လိုပြောမလဲအတွေ့အခေါ်တို့အယူအဆတို့ဦးဇင်းတို့လွဲနေကြတာပါအရေးကြီးတာကတော့လူတွေဤတဲ့ဖြစ်တဲ့အတွက်ကြောင့်အားလုံးငြင်းငြင်းချမ်းချမ်းအတူတကွာရှင်တွဲနေကြမယ်ဆိုရင်တော့ပို့ပြီးတော့ကောင်းတာပဲလို့ဦးဇင်းတို့မြင်ပါတယ် Salim Taslima, Rabbana Atina, Fitiaule, Pandi, Petanado Muba. Oh, Lassimia, the king. Nangan, no, he, Tulu, Petanado Muba.